ဟောကြတယ်သူကဒီဇက်ထဲမှာတကယ်အစည်းမျောပြီးတော့ဘုနော်သူခံစားတယ်အသူငိုတဲ့ဆင်းနေဆိုရင်လေအကုန်နဲ့သူနဲ့ဒီနောက်ပိုင်းနေမှာလာလိမ့်မယ်သူငိုတဲ့ဆင်းနေဆိုရင်အကုန်နဲ့ဒီတွေ့တွေ့ရဲ့ဟာလေးရှိတယ်ဘုနော်အမှဆိုသူငိုတာတကယ်ကိုနှစ်နှစ်ကကငိုပြီးတော့လေတကယ်လုံးချွေးတွေပါထွက်ပြီးတော့ဘုနော်သူလုပ်တဲ့ဟာဟောကိုကဘေးကနေကြည့်ပြီးတော့အရန်ကြိုးစားတာပဲဘုနော်သူမှုအရန်ထည့်ပြီးတော့လုပ်တယ်ဘုနော်အဲသူ့ကိုတကယ်ဟိုဒါချီကျူးပါတယ်တော်လဲတော်ပါတယ်ဘုနော်ပြီးတော့ဒီရိုက်ခွင်းပေါ်မှာတကယ်ဟို senior ဆိုလဲ senior လျောက်ပေါ့เนาะတကယ်ရင်ကြီးကြီးသိမ်မှုလည်းရှိတယ်တကယ်ဟိုတော်တဲ့မင်းသားတစ်လက်ပေါ့เนาะဘောအဲ့လိုじゃကြောက်တယ်ဆိုတာတခြားမဟုတ်ဘူးသူနဲ့မှ agent မောင်နေဆားသူနဲ့ဆားတွေ့ရကပေါ့เนาะအဲဒုတိယကတော့ agent ဗာလဲချုပ်ခါစိတ်သက်အချစ်တစ်ခွက်မှာဒုတိယချိန်တွေ့အခုတော့ပြနေပြီဒီမှာပထမဆုံးတွေ့ရဆိုတော့သူနဲ့ကအဲ့လိုနေမရတဲ့ဖြစ်နေတယ်ဟုတ်တယ်စိတ်နဲ့စိတ်ရဆိုတော့ grow up မဲ့အချိန်ဒီမှာအဲ့လိုနည်းနည်းကြောက်တာအဲ့လိုကြောက်တာသူတို့ကြတော့ဒီပြုံးဆောင်နေဆိုတဲ့ခင်မိသားလူနဲ့တရုပ်ဆောင်ရတာနဲ့ဒီအခုမှစပြီးတော့ဟိုခင်တဲ့လူနဲ့တရုပ်ဆောင်ရတာကွာတယ်လေနည်းနည်းလေးတော့ကွာတာမဟုတ်တော့အဲ့ဒီဟာလေးရှိတာဟုတ်တော့ပြီးတော့ကွာနည်းနည်းရကြဆောင်တော့မှအဲ့လိုချစ်ခန်းကြိုက်ခန်းဆိုတော့စမပြေဘူးအဲ့လိုယူလေကွာကျတော့ဒီနိုင်ငံတော်ပေါ့ဒီနေသူရင်းရဲ့အရင်မိန်းမပေါ့အရင်မိန်းမသူနောက်မှဖြစ်နေရင်မသိပဲနဲ့နောက်မှပြန်တည့်ရဲ့အချိန်မှာအဲ့လိုမျိုးနည်းနည်းအချစ်ကြီးရဲ့ဟာလေးဖြစ်တာပေါ့ခက်ကြံလေးခက်ကြံလေးပေါ့ဟိုမှာလေဒီအဲ့ကြောင့်လေပြောလိုက်တော့ပေါ်တော့ပေါ်အောင်မယ်နော်အဲအဲ့လိုမျိုးလေးပေါ့နည်းနည်းတော့ဆိုရအချစ်ကြီးရဲ့ကောင်မလေးအရန်လင်းထက်မြက်တယ်အဲသူကပတ်စံမဲမြင်တဲ့ကောင်မလေးပေါ့ကောင်လေးပေါ့တိတ်ကြီးမဆိုင်ဗီလိန်တော့လည်းမဟုတ်ပါတော့သူလည်းတော့မဟုတ်ပါသူဆက်ကြောင်းနဲ့သူလည်းရှိတာဟုတ်တယ်အဲ့လိုသူဆက်ကြောင်းနေတဲ့သူပေါ့အဲကိုကဒီမှာဒီမွေးဖြူသေးွားတဲ့အမှုပေါ့နော်ဒီအမှုကိုကအမှုလိုက်ရတာပေါ့နော်အဲအနေအထားလေးပေါ့ဝင်သေးအောင်ဆောင်တာပါဟုတ်ကိုကလည်းတော်တယ်ကိုကကိုကတော့တော်တယ်သူကျွန်တော်တို့ဟို pre လုပ်တဲ့ချိန်မှာကိုကနဲ့ဒီအင်ဂျင်မောင်းတယ်ပေါ့နော်အဲ့ဒီရိုက်တဲ့ရွာနဲ့လုပ်တဲ့ဟာလေးဆိုအဲ့ထဲမှာတည်းကသူကကိုကတကယ်ဟိုကြီးလိုက်တဲ့ချိန်မှာတည်းကသူကမှုလည်းပါတယ်ပြီးတော့သူအဲ့ဒီနေရာမှာလုပ်တဲ့ဟိုသူ့ရဲ့အမှုရာပေါ့နော်အမှုရာတော်တယ်ပေါ့တကယ်အခုတကယ်ရိုက်တဲ့ချိန်ကျတော့လည်းသူကတကယ်အဲ့ဒီအဲ့တုံးကထက်တောင်ပို့ပြီးတော့သူလုံနိုင်တယ်ပြီးတော့အင်ဂျင်မောင်းဆိုရင်လည်းအရန်တော်တယ်နော်သူဆိုရင်လည်းအရန်ဟိုကျူကျူဆဆလောက်တယ်ဒီဇက်ပေါ်မှာစီမျောပြီးတော့သွားတယ်ပေါ့နော်အေဂျင့်မောင်လည်းတကယ်တော့ပါတယ်လို့ဟုတ်အဲသူတို့တင်ပြအောင်မလို့နော်သူတို့ဒီရတော့ပြန်ပြအောင်ဆိုလို့ပဲနော်အဲတော့စားတယ်သူနေရပြီးတော့ဒီလိုကားရိုက်ကြီးမစားပြန်နေအရှိမရဟစေအများကြီးရှိကြတယ်အကျိုးရင်းမိမိသားဆိုတော့အဲရိုက်ခွင်းပေါ်ရောက်တဲ့ခါကျတော့တိတ်ကြီးခက်ခဲတော့မရှိဘူးအဲတကယ်တမ်းအကိုကြီးနဲ့တိတ်ခက်ခဲမရှိဘူးဟုတ်ပါအကူနဲ့ကြောက်ပေါ့ပေါ့ပါပါပဲ။ဟုတ်တယ်ပေါ့ပေါ့ပါပါပဲ။ဟောဆိုအဲ့လိုလာပြီးတည်တည်မေးတဲ့အချိန်ပေါ့။အဲ့လိုမျိုးကြီးတော့ပဲဆိုတော့ဟုတ်။နေသူရင်ထဲမှာနေသူရင်မှာတိုက်ပတ်တာ။မိုက်တယ်သူအကြည့်တွေမိုက်။မိုက်ပါရဲ့။ယောက်ျားချင်းချင်းတော့ကျွေးတယ်။ဘောကြတယ်။ तू ကဒီဇက်ထဲမှာတကယ်ဥစည်းမျောပြီးတော့ဘုနော် तू ခံစားတယ်။အဲ तू ငိုတဲ့ဆင်းနေဆိုရင်လေအကူနဲ့သူနဲ့ဒီနောက်ပိုင်းနေမှာလာလိမ့်မယ်။ तू ငိုတဲ့ဆင်းနေဆိုရင်ကိုနဲ့ဒီတွေ့တွေ့ရဲ့ဟာလေးရှိတယ်ဘုနော်။အမှဆို तू ငိုတာတကယ်ကိုနှစ်နှစ်ကကငိုပြီးတော့လေတကောလုံးချွေးတွေပါထွက်ပြီးတော့ဗောနော်သူလုပ်တဲ့ဟာဟောကိုကဘေးကနေကြည့်ပြီးတော့အရန်ကြိုးစားတာပဲဗောနော်သူမှုအရန်ထည့်ပြီးတော့လုပ်တယ်ဗောအဲသူ့ကိုတကယ်ဟိုဒါချီကျူးပါတယ်တော်လဲတော်ပါတယ်ဗောနော်ပြီးတော့ဒီရိုက်ခွင်းပေါ်မှာဟိုတကယ်ဟို senior ဆိုလဲ senior လျောက်ဗောနော်တကယ်ရင်ကြီးကြီးသိမ်မှုတွေလည်းရှိတယ်တကယ်ဟိုတော်တဲ့မင်းသားတစ်လက်ဗောနော်ဟောအဲ့လိုじゃကြောက်တယ်ဆိုတာတခြားမဟုတ်ဘူးသူနဲ့မှ agent မောင်နေဆားသူနဲ့ဆားတွေ့ရကဗောနော်အဲဒုတိယကတော့ agent ဗာလဲချုပ်ခါစိတ်သက်အချစ်တစ်ခွက်မှာဒုတိယချိန်တွေ့အခုတော့ပြနေဒီမှာပထမဆုံးတွေ့ရဆိုတော့သူเนี่ยအဲ့လိုနေမရတဲ့ဖြစ်နေတယ်ဟုတ်တယ်စိတ်နဲ့စိတ်ရဆိုတော့ grow up မဲ့အချိန်ဒီမှာအဲ့လိုနည်းနည်းကြောက်တာအဲ့လိုကြောက်တာသူတို့ကြတော့ဒီတရုပ်ဆောင်နေဆိုတဲ့ဟိုခင်မိသားလူနဲ့တရုပ်ဆောင်ရတာနဲ့ဒီအခုမှစပြီးတော့ဟိုခင်တဲ့လူနဲ့တရုပ်ဆောင်ရတာကွာတယ်လေနည်းနည်းလေးတော့ကွာတာမဟုတ်တော့အဲ့ဒီဟာလေးရှိတာဟုတ်ကြောက်ပြီးတော့ကွာနည်းနည်းရကြဆန်တော့မှအဲ့လိုချစ်ခန်းကြိုက်ခန်းဆိုတော့စမပြေဘူးအဲ့လိုယူလေအဲ့ဒီလေအဲ့လိုပြောတာကိုတို့အဲ rehearsal လုပ်တဲ့ချိန်မှာလည်းဒီကိုကြီး director ပေါ့နော် director ကိုကြီးကလည်းကိုတို့အဲ့ scene တွေပို့ပြီးတော့ဘုပောင်ဒီမှာတွေကကြိုကျစ်ဆိုကြိုလုပ်ခိုင်းတဲ့ချိန်မှာလည်းကိုတက်ကနည်းနည်းခတ်တယ်ဘာလို့ဆိုကနည်းနည်းယောက်ျားလေးပုံစံနေရာများတော့အဲ့လိုယောက်ျားလေးနဲ့ room မှာခန်းနေဆိုအရင်ကိုတက်ခတ်ခဲပေါ့နည်းနည်းမိုင်းခန်းနေဆိုတော့ကိုတက်တော်သေးရဲ့အဲ့လိုမျိုးပေါ့အဲ့လိုနေရာလေးတော့ပါပဲကျွန်တော်တို့သိမရှိကိုက video မှာလည်းရိုက်ခဲ့သေးရပါတော့ကို video ရိုက်ပြီးတော့ဒီ CD တွဲတွေစပြီးတော့မအောင်မြင်ခင်ကိုတို့ MRD ဘုံမှာစပြီးတော့ CD တွေစတဲ့ကကိုကဒီ CD တွဲကိုလောက်လာတာဆိုတော့ပေါ့နော်ဒီ CD တွဲနဲ့ပတ်သက်ပြီးတော့အခုတော့ welcome မှာတကယ်ကိုကျူပါတယ်ပြီးတော့ဒီဇလန်တွဲတွေကပရိသတ်ကိုပေါ့နော်စိတ်ခံစားမှုစိတ်ကျဉ်တဲ့မှုအများကြီးပေးနိုင်တယ်ပေါ့နော်ရုပ်ရှင်ဆိုရင်ခဏပဲကြည့်လိုက်ရတယ်ဒီဇလန်တွဲဆိုရင်ကြည့်နေတဲ့စိတ်ကနောက်မေ့ကျရင်လာမယ့်အခန်းကဘယ်လိုရှင်လဲဘယ်
့မိသားစုဆိုရင်လည်းမနှက်ဖြက်လာမယ့်အခန်းကမိုက်တယ်နော်ဘယ်လိုရိုက်တယ်အဲ့လိုလေးဆိုတော့ဒါမိသားစုကမိုက်တယ်ဟိုရုပ်ရှင်ကြတော့ခဏချင်းနေနေသွားတာပေါ့နော်ဇလန်တွေကတော့ဒါအနည်းဆုံး2လ3လကတော့ပြိသက်ကိုဆွဲဆောင်တာပါဇလန်တွေလေးတွေလည်းကောင်းပါတယ်ဟုတ်တယ်ဆုံတာတော့ပထမဆုံးဆုံတာဒါပေမဲ့အခုနောက်ပိုင်းကတော့ဇက်တိုက်ပဲဆုံပြစ်တယ်ဆုံပြစ်တယ်ဆိုတော့ guide မှမဟုတ်ဘူးအပြင်မှာလည်းမောင်နှမလိုပဲလို့ဆုံပြစ်တယ်အဲ့လိုမျိုးအခုကဒါတိကောက်ရတာအရင်ကမကောင်းနဲ့ပြောအဲ့လိုဘရိုအဲ့လက်ခုမှရိုက်တဲ့ချိန်ဆိုလဲနောက်ကျတဲ့ချိန်ဆိုရင်ကိုအမှမအိတ်ချင်ဘူးဆိုတော့အကိုနဲ့တူတူပြန်တဲ့အချိန်လေးလည်းရှိရဲအဲ့လိုအကိုတယောက်လိုရောပြီးတော့အပြင်မှာဆိုတော့အာညီမလေးလိုအတားပါညာရှိတယ်ပြောတော့ဆိုတော့တခြားလိုကိစ္စရာစာအကုန်လုံးဆင်ပြေးရဲ့အကိုတယောက်ပေါ့နော်အဲအနုပညာပေါ့နော်အပြင်မှာလည်းတကယ်ခင်ဖို့ကောင်းပရိသတ်များအားလုံးပဲဒီနှစ်သက်မှာပေါ့နော်ကိုလှုပ်ချင်တဲ့လှုပ်လေးတွေကိုအောင်မြင်လုပ်နိုင်ပါစေအဲစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံပါစေစိတ်ထဲကကြံစည်သမျှအောင်မြင်ပါစေလို့ကျွန်တော်ဆုမောင်းတောင်းပေးပါတယ်အကောင်မင်းနဲ့တမအဲတမလာကိုပြောသလိုပဲအကောင်လုံးအဆက်ဆက်ရအောင်စင်ပြေပြီးတော့အဲစိတ်သက်ကိုယ်နဲ့အများကြီးစူးစမ်းနိုင်ကြပါစေအဲအကောင်လုံးစင်ပြေကြပါစေဟုတ်